ပြီးတော့2023 2024ပထမနှစ်ဝက်တွင် Mitsubishi Electric Eco ရောင်းဝအကောင်းဆုံးနံပါတ်1 Smile ကိုဆက်လက်ဆိုင်ဖို့ဂုဏ်ပြုမှတ်ချက်လက်ခံပေးဖို့အတွက်ဖိတ်ကြားအပ်ပါတယ်ရှင်